ဆိုတာမင်္ဂလာပါ color pencil လေးပြပေးမယ်နော် color pencil လေးပြပေးမယ်ဟုတ်မင်္ဂလာပါမင်္ဂလာပါဒီမှာက color pencil လေးတစ်ချက်ပြပေးပါအောင် color pencil လေးတွေခုမှစသုံးမယ်ဆိုရင်ညီမတို့ပထမဆုံးပြချင်တာလေးကတော့ဒီ preference တစ်စိတ်လေးကရှိပါတယ်သူက48ကနေပြီး52 120အထိ color လေးရှိပါတယ်သူကအဓိက wine base လောက်ထားတဲ့အတွက်ကြောင့်တော့โอ้ planning ทั่วกับปูพี่เอาซิมพี่บาเลยครับตา48เนาะตะชะ48ครับอืมตาติโลเมียวเลยแล้วต้องลูกอสินพี่ล่ะต้องลูกอสินพี่ตัวแบรนด์ลูกเลย quality อ่ะเลยไม่ซูเนาะซีอ่ะเอาบลาๆชื่อเลยดีกว่าซี48กู3000กว่าครับ3000กว่า52เนี่ยก็52เนี่ยจะတော့5000กว่าครับ5000กว่าအားလုံးဝယ်ပြီးရင်အများဆုံး120ထိရှိပါတယ်120ထိအဲ့120ကျော်ပါ120က9200ပါ9200ဟုတ်ကဲ့တော့ပါတော့ငါအများကြီးကိုစုံသွားပါဦး120 9200ဆိုတော့မဆိုးအပီးရင်ရောတခြားနည်းနည်းတုံးလို့ပြောရလေကောင်းတာလေးပေါ့နည်းနည်းတုံးလို့ဒီထက်ပိုကောင်းတာလေးဆိုညီမတို့ဒီဘက်မှာဟိုက daily color pencil လေးရှိပါတယ်သူကဆိုင်မှာတော့အချောင်း24နေပြီးတော့အများဆုံး36ထိရှိတယ်တန်ဘူးနဲ့လာတာတန်ဘူးဒါကြတော့ဒီကောင်နဲ့ဘာကွာသွားလဲ daily နဲ့ဒီကောင်နဲ့ဟာ color ပို့ပြီးရော vibrant ဖြစ်ပြီးရောခါကြတော့ပို့ပြီးရော color ချွတ်လေးပို့ပြီးရောဆိုပြီးရောလာတယ်ဟုတ်ပြီကတန်ဘူးနဲ့နော်တန်ဘူးလေးနဲ့24အဲ့တခြား color နဲ့များတာရှိလားအဲ့ထက်ကအများတာက36ရှိနော်အော်အဲ့တခြားဖွင့်ပြလို့ရလားရတယ်ပို့ဒီက color 36အဲ့ထက်ကဒီလိုပုံစံလေးဟုတ်တယ်ဆိုတော့ဒီဟာကျတော့ဈေးတွေကဘယ်လောက်ရှိလဲ။ဒါလေးကဆိုတော့24လေးက3900 3900 3000 ပေါ့နော်။3000။ဒါကျတော့36က36က3800ပေါ့။3800ဟုတ်ပြီ။ဆိုတော့ဒါ Perfume Night Daily ပေါ့နော်။အဟိုးအနောက်ကဟာလေးကဘာလေးတော့အဲ့ဒါ။ဟိုးအနောက်ကဟာလေးဒါလေးလည်းဆိုတော့အော်ဒီဘက်ကကျတော့ landscape တွေ series တွေရှိနေအာဟုတ်ပြီ landscape တည်တယ်နော် landscape တည်တယ်ပြီးရင် basket တည်တယ်ဟွန်း master art တွေဒါလေးကဒါလေးက manga နော် manga ဆိုတဲ့ color line တူတယ် manga တည်တယ် 36 ဒါအများရှိသေးလားကျန်သေးလားဒီကောင်ဆိုညီမတို့စီမှာဒူရဲ့တော့ကဒီနှစ်ဘူးပဲကျန်နှစ်ဘူးလောက်ကျန်နော်အော်ဆိုဒါဘယ်လောက်တော့36ကဒါလေးကကြတော့3400ပါ3400ဒါအဲ့ဆိုအနီမေတော့ဟာဆွဲသွေးတော့ဒါဆိုအဆင်ပြေပေါ့နော်အဆင်ပြေကလာ36ဆင်ပြေဆိုရင်ဟာပန်းရောင်နဲ့ဒါလေးကကြတော့ gray tone တည်တန်လေးရှိမှဒါကကြ pink tone တည်တန်လေးရှိဟုတ်ပြီဆိုအနည်းနဲ့လေးထပ်သုံးကျင်နေနည်းနည်းကောင်းတာလေးဒီထက်ပိုကောင်းတာလေးဖြစ်ဖြစ်အဲ့လိုမျိုးဆိုရင်ဆိုရင်တော့ဟိုညွှန်းရမယ်ဆိုရင်ဒီ killer brand တွေတော့လုံးဝ recommend လေးပေးပါတယ်ဟုတ်ပြီသူကကြတော့ color က50ရာနေပြီးအများဆုံး120ထိပါပါတယ်190 ဩဒါ92လေးရှိတယ်နော်92လေးရှိတယ်ဆို120လေးပြပေးပါလား120လေးပဲပြပေးပါตัวแล้ว wine base ကိုမှာ soft coffee ဖြစ်တဲ့အတွက်ကြောင့်မလို့ blending တွက်တာလည်းပို့ပြီးတော့ဆင်ပြေတယ်။အရောင်ကလည်း120ဆိုတော့အများကြီးပါတော့ color တွက်လည်းစဉ်းစားဆရာမလို့နဲ့အရောင်ချေပြီးရတယ်။အင်း new family same family ရာ family ဒါ wine နဲ့နော်ဟမ်အောက်ဆုံးမှာကကဲဟမ်အများကြီးပဲကလာရရအများကြီးပဲဆိုတော့ဒီဟာကြီးကျတော့ဈေးကဘယ်လောက်ရှိလဲဒါလေးကကျတော့အရောင်ခုနက50ပါတဲ့ဘူးလေးကကျတော့ဈေးနှုန်းလေးက5000ကျပ်ပါ5000ဒီ52လေးကကျတော့ဈေးနှုန်းလေးကဟို6000ကျပ်ပါဒီအများဆုံး120လေးကတော့9000ကျပ်ပါဈေး120 120 9000ကျပ်နော်ဟုတ်ပြီအဲ့ဆိုရင် color pencil ပြော်လေးဟွာလေး prisma color တို့ဘာလို့လားအဲ့လိုနည်းနည်းဟုတ်ရှိလားကောင်းတာလေးရှိရဲ့ပေါ့ကောင်းတာလေးရဒီမှာမှာ prisma ကလာ24ရာနေပြီးတော့အများဆုံး150ထိတော့ရှိရဲ့ဒါပေမဲ့အဲ150ကဆောပိုင်းရမှာပစ္စည်းလေးကဆိုးောက်ထားဆိုတော့ pre order လေးမှချိန်နဲ့လက်ခံပါအာ okay ဟုတ်ပြီဆိုတော့ဒီဒီဟာကြီးကျတော့အာတကယ်အကောင်းနေအကောင်းနေနော်လောက professional ကိုက portrait ဒီပါတယ်အကုန်လုံး realistic ဆွဲမယ်ဆိုရင်တော့အကုန်ဆင်ပြီဈေးရောဘယ်လောက်ရှိလဲဈေးကျတော့3သိန်းဝန်းကျင်ကနေပြီးတော့အများဆုံး8သိန်းဝန်းကျင်ထိရှိရဲ့အာအဲ့လိုကိုများလားShut the fuck up. ဒီဟာလေးအဲ့ဒါလေးကဘာလေးတော့ဒါလေးက
ကြာသူ့ထက်ကိုပိုကောင်းတဲ့ထရားနေပြီးတော့တုံးချင်နေဆိုရင်တော့ Karen Dash brand လေးလည်းရှိပါတယ်သူက Luminous 901ဟာ color pencil လေးပါအချောင်း20ပါပါတယ်ဆိုတော့ဒီအချောင်း20ပါဟာဘလောက်ตาละว่า4ตั้งวินชินหลอกตัวชิมังโกโอ้ดี60เอาละวินชินบ่เนาะติชะหลอกบ่งอดาสวิสเมดสวิสเมดเวฮาวปี้ซอดา60เอาละวินชินชิอ่ะบ่เนาะซอดาเนเนก้าวหน่อยบายต้องชินเนซุเนาะซาวดิดาเล่คัลเลอร์เพนเซลยามาละดาเล่คัลเลอร์เพนเซลยาดิโอเคอันนี้ส่วนเลคาลาปันเซติดตันนี้อ๋อก็ดีฮาร์ดเวย์ก็สตรัทโมก็ฤาเนี่ยជីเนี่ยจ้าเลยอ่ะจนเราฤาเนี่ยตัดตาไอ้แท้ก้าวเนี่ยหาเลยปะไปบ่ล่ะคาลาปันเซตัวถูกต้องนะเลยส่วนมาปฐมาซ้อนญ้นเปียนที่สาวเลี้ยงอย่างญ้นไปใช่มั้ยตัวน้องคาลาปันเซติดตันสรแล้วตะชาฤาบาเลยตั่วได้แพลนนิ่งตั่วได้ปูริยะสินปีบาเลยอ๋อคล่ะเนาะสาวดาคาลาปันเซติดตันตัวบ่เนาะตั่วคล่ะเนาะ100% cotton เนี่ยอย่าจีเซมเนาะเยนเซไป water color ดูก็ได้ sketch ดิพี่เนี่ยโหอัญโญโรบาร์โรสิล่ะอะอย่างตรงตันอัญโญโหอะหล่านี่แหละสิปฐมสายเต้เนี่ยจีเซมเลยส่วนเนาะดีกลางนี้สิแม้ตัวอ่ะกาลาแบนเซ่ด้วยตีตันส่วนมั้ยส่วนอัญโญเปเปอร์จ้ะก็ยกถั่วลีนี่ปูจั่วบ่ขนาดเนาะsize เนเน่จี้อะไรอ่ะอยู่จี้ล่ะอัญโญอ่ะ size เนเน่จี้อะไรอ่ะဆိုရင်အမျိုးပြပါ2 size ချီအောင်မယ်ပထမဒီ size သေးလေးရဲ့ကြီးဆုံး A4 ထိတော့ရှိရဲ့ကို A4 เนาะဒါနည်းက A4 အထက်ကစမ်းထားရရှိလားအထက်ကစမ်းထားနေလည်းရှိတယ်ဆိုဒါဆိုရင် color pencil နဲ့စမ်းထားနေပါကျွန်မကျေဘယ်ပြပါဆိုတော့ color အတွက်ကဆိုတော့ပို့ပြီးတော့ရုံလုံးလေးပို့ကြွားတယ်ဟုတ်ပြီဗျာဆိုစာအုပ်တွေလည်းရှိတယ် color pencil တွေလည်းအစဆိုဒါ budget ထဲက budget ထဲပြန်ဒါ budget ထဲနည်းနည်းကောင်းတာလေးစင်ပြတုံးချင်တယ်ဒါလေးရှိမယ်ပြီးတော့ကွာတုံးလို့စင်ပြတယ်ဆိုရင်ဒီအားလေးလည်းရှိရပါတော့ဟုတ်ပြီဆိုတော့ဒါဒီလိုမျိုးလေးပါနော်အစုံရှိတယ်ကဲဆိုကျေးဇူးပါဒါလိုချင်တာလေးရှိရင်အဲ့ဒါမှာလိုက်ပါမယ်လို့ဟုတ်ကျေးဇူးပါလို့